ဘုရားဗျာရှင်လုံခဲ့တဲ့2500ကျော်လောက်ကဩဘောညွန်ပြတော်မူခဲ့တဲ့တရားတော်ဤတပုတ်ငုံတရာနိခေဘလဝေကုထသုတ်တံအရှိခံတရားတော်လို့ပါဠိတော်အတိုင်းပဲကုထသုတ်တံအရှိခံတရားတော်ဘာတရားတယ်လဲထာဝရတော်ရှင်ရှင်ရောင်တရားအလိနေစကလုံးပြောတာတမျိုးပေါ့နော်ကိုယ်စကားနဲ့ကိုယ်ပြောမယ်ဆိုရင်အမျက်ဆုံးတရားအမျက်ဆုံးတရားတရားပါတယ်လေအမျက်ဆုံးတရားဟုတ်ပြီတရားတော်မြတ်ကိုဖျက်ရှင်ဘယ်ကျိုးကဟောတော်မူတယ်လဲဆိုတော့ဒီတရားတော်ဇေရဝံကျောင်းတိုင်းမှာတရင်သုံးတော်မူစဉ်ဟောတော်မူတယ်ပရိသတ်၄ပါးအဲ့ဒီပရိသတ်၄ပါးကိုဘုရားရှင်ကညာတို့တဲ့တင်းတို့ကငါဘုရားရှင်ဒီငါပါသောတရားတော်မြတ်ကိုဟောမိပြီးမယ်တင်းတို့တဏ္ဍာထဲမှာငါဘုရားဟောတော်မူသောတရားတော်မြတ်ကိုရေရွသည်သည်လေးလေးဆန်းဆန်းတန်ဖိုးထားပြီးနိုင်ယူကြ။ပြေရှင်ကဓမ္မဂရုပိလူတတ်ထကဓမ္မဂရဝဆိုသလိုတရားတော်မြတ်ကိုလေးလေးဆန်းဆန်းတန်ဖိုးမှဖြစ်နိုင်တဲ့အတိတ္တိမို့လို့ဒီတရားတော်သည်ကြပြီကဘာလွန်လေးပါလိမ့်နိုင်ခဲ့တဲ့တရားမို့တရားတော်မြတ်ပေါ်မှာဆူဆူဆက်တဲ့နောက်ထောင်နှလုံးနဲ့သွင်းထားကြ။နံပါတ်1ကနောက်ထောင်ပါတဲ့။ဒုတိယနှလုံးနဲ့သွင်းထားပါ။ဓမ္မသုနတ္တသာတုကမနတိကရောထ။ဘုရားကတရားဟောရမယ်ဆိုဒီစကလုံးအမြဲတမ်းသုံးတယ်။ဓမ္မသုနတ္တသာတုကမနတိကရောထ။ဓမ္မငါဘုရားဟောဖို့ညွှန်ပြသောတရားတော်မြတ်ကိုသုနတ္တနားစိစိထောင်ထားကြ။သာဓုကံကောင်းမွန်သောမနတိကရောတာနှလုံးလေးသိင်ထားကြကုန်တော်မိုးဆရာတော်ယတိစလုံးနားလေအောင်ဆိုပြီးတော့ဤနဂတရားနဲ့ခန္ဓာညာလဲကြဘုရားဆုမလေးကိုဆရာတော်ယအမြဲရမှာတန်ရက်ပြီးတကယ်တို့နားလေသဘောပေါက်အောင်နဂဘာလို့ရမင်းခန္ဓာကိုယ်ကိုညာလေတဲ့တန်ဖို့ရှိအောင်တို့နော်အတိတ်တလုံးဆိုတာတကားမှာတန်ဖို့ရှိတယ်နော်တန်ဖို့ရှိဆုံးအတိတ်တလုံးဘယ်လိုပြန်ပြောပါ့အတိတ်တလုံးရှိဆုံးအတိတ်တလုံးအေးတန်ဖို့အရှိဆုံးဖြစ်တဲ့အတိတ်တလုံးဟာအလွန်ကြီးကြီးတယ်ဘယ်ပေါ်မှာနှလုံးသွေးနေတဲ့အတိတ်တလုံးလဲလို့မေးတော့ခန္ဓာဖြစ်စီဒါဆိုဘုရားရှင်သည်မရှိတဲ့တရားတွေဟောတာအရှိကိုပဲဟောတာနော်ရှိကိုဟောတာပါဗျာအရှိတရားကိုပဲဟောပြီးတော့မှုတယ်ခန္ဓာမှာရှိတာတည်းဒီ32ပါးသောကောဋ္ဌာတ42ပါးသောကောဋ္ဌာတတို့တိဆောက်ထားသောဟောဒီခန္ဓာကိုယ်ထဲမှာထင်ရှားရှိနေတဲ့ရုပ်တဏ္ဍနဲ့ပရမတ်တ္တသားဒီပေါ်မှာထိုးထွင်းဉာဏ်တို့ဖြင့်မြင်နိုင်ဖို့အတွက်မြတ်စွာဘုရားရှင်သည်လေးလေးစားစားတန်ဖို့ထားပြီးဟောတယ်ဘုရားရှင်ကငါဘုရားရှင်သည်တဲ့တရားဟောတဲ့အခါမှာမလေးမစားပဲတရားတော်မြတ်ကိုဟောလိပြောလိမရှိဘူးဥပမာတရိษံဖြစ်တဲ့ကြောင်တို့ရှင်သီတို့သည်ရှင်သီတို့သည်ရရှိတဲ့တားကောင်များကိုစားသောတဲ့အခါကြွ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 ဝါစားတယ်ယုံသည်သည်တပ်ပုံညင်းဆဲလိရှိတယ်မယုံမသည်တပ်ပုံညင်းဆဲလိမရှိဘူးအဲ့ဒီရရှိတဲ့တရိษံလေးကိုပဲတကယ်အစကျင်းရအဝါစားလေးရှိတယ်တဲ့ရှင်သိဆိုတဲ့အမည်နာမဒီကငါဖရာရဲ့အမည်နာမသာဖြစ်တယ်ငါဖရာရှင်သိတရားတော်မြတ်ကိုဟောဖို့ညွန်ပြသည်ရှိတော့အလွန်လေးစားစွာတရားတော်မြတ်ကိုဟောပေးတော်ရှိဟောပေးလေးရှိပါတယ်မလေးမစားတရားတော်မြတ်ကိုစကားပြောလေးမရှိဟောလေးမရှိပြောလေးမရှိလေးစားလိုက်တာတန်ဖိုးထားသောကုသိုလ်တရားဖြစ်တာလေမွေးလျော်နေကလေးတင်းတို့ဒီလည်းပဲတရားတော်မြတ်ပေါ်မှာနေစားပါလိမ့်နာပါတံပိုးထားပြီးတော့နှလုံးသွင်းပြီးပါဘုသူအဆုံးမလေးဒီဆရာအဲ့တော့မြတ်စွာဘုရားရှင်ကဗာပြောသလဲလို့ဆိုတော့
ငါးပါးကိုဟောတယ်ဒီငါးပါးဟာနာယီဝါနေတဲ့စကလုံးလေးတွေညံ့ညံ့ပါနေတယ်အဲ့ဒီငါးပါးတွေဟာဘာတွေလဲလို့ဆိုတော့နံပါတ်1တထာယုံကြည်မှုတထာရှင်းမှုဟိရိကြောက်လန့်မှုဩတ္တပလုံလကြည်မှုဝိရိယ စင်ငင်းညာပညာဒီငါးပါးဟာဒီနေ့ဒီငါးပါးကိုအရှိခံမြတ်စွာဘုရားဟောတော်မူတာလေးကုသိုလ်ကောင်းမှုရှိတဲ့တရားဓမ္မတွေဘုရားဆုံးမကိုတို့နာယူခွင့်ရပါပြီ။နံပါတ်1မတရားရှိရမယ်။တရားရှိရမယ်။ကျန်တို့တဲ့ကမ္မထံကွယ်လုပ်ငန်းဝင်လည်းရှိတော့ယောဂီပုဂ္ဂိုလ်သည်တရားရှိရမယ်။ တရားတရားဆိုတာတရားဒီလိုလားတဲ့စိတ်တရားတို့တရားများယကျင်တဲ့စိတ်တရားတို့တရားများကျင့်လို့တဲ့စိတ်ထူးခြားတဲ့အတိတို့ဉာဏ်တို့ကိုမျက်မှောက်ပြုလို့တဲ့စိတ်ထူးခြားတဲ့အတိတို့ဉာဏ်တို့ကိုရလို့တဲ့စိတ်အဲ့ဒါဘာလို့ခေါ်လဲတရားပါဗျာ။ယုံကြည်ခြင်းအပြည့်ဟုတ်တယ်လား။အဲ့ဒီတရားတရားဒီဘုသူ့ကိုနံပါတ်1ယုံကြည်တယ်လို့ဘုရားကိုယုံကြည်တယ်။ ဘုရားကိုယ်နဲ့တန်ခါကိုယုံတယ်။တန်ခါကိုယုံကြည်တဲ့ဆိုတဲ့နေရာမှာမိမိဆရာသမားရိယာငါတို့ကိုတန်တရာကထုမြုပ်တဲ့လမ်းကိုညွှန်ပြနိုင်သောဆရာသမားပဲ။ဒုက္ခတွေချုပ်ငြိမ်းယုံသိမ်းအောင်ညွှန်ပြနိုင်သောဆရာသမားပဲလို့ဆရာသမားကိုယုံကြည်ရမယ်။ အိမ်ညမှာတရားရအရှိပြီးတော့ပဋ္ဌာဏိကတရားငါးပါးကိုဒီညာနှံ့ကြည့်။နံပါတ်1ပါရှိရမယ်လေယုံကြည်။ဒုတိယကျမ်းမာရမယ်။ကမ္မထံကွယ်လုပ်ငန်းဝင်တဲ့ယောဂီပုဂ္ဂိုလ်ဒီနံပါတ်2ပါလို့ဖြစ်ရမယ်။ကျမ်းမာရမယ်။ယုံကြည်ကျမ်းမာစိတ်ဖြောင်းစွာဖြင့်မိမိတဏ္ဏမှာနံပါတ်3ပါဖြစ်ရမယ်။ စိတ်ကိုဖြောင်းဖြောင်းမှတ်မှတ်ထိုင်ကောက်ချက်စင်းနေတဲ့စိတ်ကိုမရှိရဘူးဒီကမ္မဋ္ဌာန်းလည်းပုဂ္ဂိုလ်ကောက်ချက်စင်းနေတဲ့ဆိုတာရှိတယ်လို့နောက်တစ်ပုံမလုပ်ရဘူးတဲ့လူမြင်သူမြင်အောင်တရားမထိုင်ရဘူးတဲ့လူတွေအထင်ကြီးအောင်တရားမထိုင်ရဘူးတဲ့အာငါအကြိုက်ထင်လို့ရှိရင်လူတွေငါအထင်ကြီးမယ်ဘာဖြစ်မှန်းအဲ့ဒီစိတ်တွေမထိုင်ရဘူးတဲ့တကယ်လို့အဲ့ဒါလို့မိမိတဏ္
ထုတ် နန်းနေ ယုတ်ကို ဖြစ်ချုပ် ညံ့ညိ ဤငါ၏ ဒီဘုရားရှင်ရဲ့ ဒါ တတ္တပါ ဖြစ်ဖို့ အကြောင်းတရား မဝင် အင်္ဂါ၅ ဆိုသလို အဲ့ဒီ ယုံကြည်မှု ဒါ ရှိနေပြီ ကျမ်းမာမှု ကျမ်းမာ ကြီး ခေါင်းရမယ် တဲ့ တရားရှိတဲ့ဘုရား ယောဂဝိနေ ဖြစ်နေမယ် ဆို တရား အားတင်လို့ ရပါမလား မရပါဘူး ညီမကောင် ဖြစ်နေပြီ ဇွဲတန်တန်နဲ့ အားထုတ်လို့ ရပါမလား မရပါဘူး မရနိုင်ဘူးတဲ့ နံပါတ် 3 ဆိုတာတဲ့ အလွန်ကြီးတယ် ကောက်ကျစိမ့်လိုက်ဖို့ ဟုတ်တယ်နော် ဘုရားခွင့်လို့ပြောပြောနေ ယောဂီတို့ ကိုယ်ခန္ဓာကိုယ်မှာ ထိုင်တော့ထိုင်နေပါရဲ့ ဒီကပြောလဲစကလုံးကို နားမထောင်ပါဘဲနဲ့ ကိုယ်ညီတို့နေမှတ်ချင်တော့မှ ပြည်ချင်တော့တွေး ကြံစီတွေးတော်ပြီးနေတဲ့ပုဂ္ဂိုလ်ဟာ ဒါ ကောက်ကျစိမ့်နေတာ တဲ့ကိုယ်ကိုယ်ကို ကောက်ကျစိမ့်နေတဲ့ပုဂ္ဂိုလ်သည် တရားနဲ့နီးသလားဝေးသလား ဝေးပါရဲ့ဗျာ ဒါ ကမ္မထာအတုတဲ့ပုဂ္ဂိုလ်တည်း အရေးကြီးတယ်နော် ကောက်ကျစိမ့်နေမှရှိရအောင် ဆရာသမားရှိမှမှာတော့အမှတ်ကလေးကောင်းအောင်မှတ်တယ်ဆရာသမားမရှိတဲ့နောက်ပိုင်းမှာဆိုနေလုံးဒီပြောရင်လို့ဆိုရင်တို့ဆိုမှတ်တယ်ဖြစ်စီပြီးနေမိနေရနေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်တဲ့ပုဂ္ဂိုလ်လဲကောက်ကျစိမ့်နေတဲ့ပုဂ္ဂိုလ်ပဲဆရာသမားချီချီမရှိချီတရဇက်အမြဲတမ်းပါနဲ့ရှိနေရမယ်မကွက်ရှိနေရမယ်မကွက်အရှိရမယ်မကွက်ရှိရမယ်ဒါနေစဉ်ဖြစ်ဖြစ် ညာနေစဉ်ဖြစ်ဖြစ်ရိယဘုံတိုင်းမှာပဲရှိမယ်ဆိုကိုယ်ကိုတကယ်တရားလိုလဲတဲ့ပုဂ္ဂိုလ်သရအားရှိနေတဲ့ပုဂ္ဂိုလ်တရားမှာအမတ်တေကိုယ်ကိုယ်ကိုလည်းယုံကြည်တယ်ဆန္ဒမလို့ယုံကြည်တယ်ဒါမှနဲ့တမ္မာရေးအစဉ်ပြေးနေတယ်နံပါတ်3ဘာဖြစ်ရမလဲကောက်ကျစိနေမှုရှိရအောင်နံပါတ်4ဝိရိယရှိရမယ်မရှိရမလဲဝိရိယရှိရအောင်လုံလဝိရိယ
တက်တက်ကြွကြွအမြဲတမ်းရှိနေရမယ်ဟုတ်တယ်လားမရှိနေရမယ်တက်တက်ကြွကြွအမြဲတမ်းရှိနေရမယ်ကမ္မထာအားထုတ်တဲ့ပုဂ္ဂိုလ်ဒီမရှိရမယ်ပြန်ပြောမရှိနေရမယ်တက်ကြွမှုဝိရိယစိတ်ကိုအမြဲတမ်းကြွနေရတယ်ဒီအလုပ်တစ်ခုလုပ်တဲ့အခါမှာမိမိလုပ်နေတဲ့အလုပ်အားထုတ်နေတဲ့ဒီစိတ်ပိုင်းဆိုင်ရာအမြဲတမ်းပါဖြစ်နေတက်ကြွမှုရှိရမယ်တက်တက်ကြွကြွလန်းလန်းဆန်းဆန်းအမြဲတမ်းလို့
ထူးခြားတဲ့ဉာဏ်ဥဉာဏ်မဲ့ကိုရောက်ကိုရစီရမယ်ဒါဝိရိယသူ့ဝိရိယတိလို့ခေါ်တယ်အတိပတ်နဲ့ပြောရင်ဘုံနဲ့ပြောရင်ဝိရိယဘုဘာဘုံလဲဝိရိယအင်္ဒြေနဲ့ပြောရင်ဝိရိယင်္ဒြေနားလည်ပြီနော်အင်္ဒြေနဲ့ပြောရင်ဝိရိယင်္ဒြေဘောဇင်းနဲ့ပြောရင်ဝိရိယတံဘောဇင်းနားလည်ပြီနော်ဘောဇင်းနဲ့ပြောရင်ဝိရိယတံအမြဲတမ်းထက်တန်နေတဲ့စိတ်ပိုင်းဆိုင်ရာဒီတက်တက်တက်လန်းလန်းဆန်းဆန်းနဲ့မှတ်ကွက်ပေါ်မှာအမြဲတမ်းတင်ပို့နေရတယ်ကမ္မထာအထုတဲ့ပုဂ္ဂိုလ်အမြဲတမ်းစိတ်ပိုင်းဆိုင်ရာဒီကမ္မထာအယုံအမြဲတမ်းတင်ပို့နေရတယ်ဝိရိယတ္တလိတ္တအဲ့ဒီတင်ပို့နေတော့ဒီတင်ပို့ခံရတဲ့ဉာဏ်ရည်စီရောက်တဲ့အခါမှာဒီဖြစ်ချင်းဖြစ်ချင်းလက္ခဏာကိုဖြန့်ဖြန့်ကြီးဖြစ်ဖြစ်ဒီဖြန့်ဖြန့်ကြီးမြင်သွားပြီဆိုရင်ဒီပို့ထင်းမှာဘာရသွားမလဲရရမယ်မင်းညာပုံညာရမယ်ရှင်းပြီနော်ဟုတ်ပြီပြန်ပြောအောင်ပဏာဏိကံတဲ့၅ပါးနံပါတ်1ယုံကြည်ကျမ်းမာစိတ်ဖြောင်းစွာနှင့်လွန်စွာအာထုနံနဲ့ရုပ်ကိုဖြစ်ချုပ်ဉာဏ်ဤဒီငါဤမဲပါတဲ့မှန်ပေမေ့ရကြောင်းဒါမဟုတ်ဆရာတော်ကြီးစီကုံးတဲ့ပဏာဏိက၅ပါးနော်ပါစီဆရာတော်ကြီးကလည်းထုံနေတူတာပါပဲယုံကြည်ကျမ်းမာဖြောင်းစွာစွတ်တမ်းကြိုးစားကြည့်နေဒီငါအိမ်နာမည်မရကြောင်းအဲ့ဒါလို့ဒူဒူပဲစကလုံးလေးရရှင်နောက်လေးပြောတာဒီတဘောတဘောတည်းဒီဒါကတော့ဘုရားရှင်ဆုံးမလေးရကမ္မထအာထုတဲ့ပုဂ္ဂိုလ်သံဃာမှာနံပါတ်1ဘာအမြဲတမ်းရှိနေရမယ်သဒ္ဓါတရားယုံကြည်မှုနံပါတ်2ဈာမာယီရှိနေရမယ်နံပါတ်3စိတ်ဖြောင်းမယ်ကောက်ချစ်စင်လဲမှုမရှိရနံပါတ်4လုံးလဝရိယအာရဗဝရိယတကယ်ကိုနဲ့အသက်မငဲ့ွက်ပဲကြိုးစားလို့လည်းစိတ်ပျော်စီပျော်စီမနေရဘူးဝိညာဉ်လေးပေါ်လာဝိညာဉ်တော့တော်မှာမဟုတ်တိုင်ပါဘူးဝိညာဉ်လေးကနည်းနည်းတော့ချောမှဖြစ်မယ်နည်းနည်းလေးပြင်လာပြီနည်းနည်းလေးဝိညာဉ်လေးခပ်ပြင်းပြင်းဒါနာပြင်းပြင်းဒါနာပေါ်လာပြီဆိုရင်နည်းနည်းတောင်းဖို့လင်းဖို့အဲဒါလို့တောင်းနေဖို့ဝေဟိုဟိုတီလေးတော့ဆန်းတဲ့အထိထုံးတဲ့ထိတဲ့ကစီပါဖြစ်တယ်တွန့်လေးနေတယ်လို့အဲ့ဒါလို့စိတ်မထားရဘူးကမ္မထာရတဲ့ဘုရားဘယ်လိုလင်းရကောင်းမလဲဘယ်လိုခါဆန်းရကောင်းလဲဘယ်ခါကုတ်ကြီးရကောင်းမလဲနည်းနည်းလေးခေါင်းလေးနည်းနည်းလှည့်ရကောင်းမလားကုတ်ကဘာဖြစ်နေတာကောက်ကျက်နေတာဘာဖြစ်နေတာကောက်ကျက်ပြီးတော့ဝိရိယတွေချော့တွက်နေတာအဲ့ဒါသက်တာဖို့ကြီးပဲစိတ်ထဲမှာကူးနေတဲ့ပုံကိုယ်တရားတရားတိပေါ်မပေါ်ဘယ်တော့မဟုတ်ဘူး။ဩဝေဒနာမပေါ်နေခန္ဓာကိုယ်အသားတွေအရေးတွေစုပ်သွားပြီစီ။လာစမ်းမင်းလို့ကောင်း။ဟာရှိရမယ်။ဝိရိယတကယ်ကိုခြေတန်ရောက်လို့တဲ့စိတ်တက်တွေရှိရမယ်။ယောဂီတို့ရဲ့တကယ်တရားရသွားတဲ့ပုဂ္ဂိုလ်ဒီစိတ်ရှိတယ်။ဘယ်တော့မှအချိုးမပေးဘူးဝေဒနာကို။ဝေဒနာလက်မှာတဏှာခန္ဓာဘယ်တော့မှမလုပ်ဘူး။ဝေဒနာကိုနေရမယ်ကတရှိရှိမှအဆုံးကိုရောက်အောင်သွားမယ်ကအတည်းရခုလိုရည်တည်ရလာပြီဆိုရင်ယောဂီတို့ကဘာလို့ပြရမလဲစိတ်ကိုဆွဲရှိဖို့လိုလာပြီတဏှာကြီးမှတ်လို့အစဉ်နှစ်နာရီဆက်မှမပြုတ်သေးဘူးဝေဒနာမပြုတ်သေးနှစ်နာရီသုံးနေဆက်မှဒီမှာထာမထနဲ့စက်တမ်းမှစက်တက်စက်တက်မှတ်ပြီခုယောဂီတို့မှာနိဂတ်ဆရာသမားတွေရှိတယ်တတိပိမဲ့ပုဂ္ဂိုလ်ရှိတယ်ဘယ်အန္တရာယ်တွေ့တဲ့ဆရာသမားရှိဆရာသမားမရှိဘူးဆိုရင်တော့ကိုယ့်ကိုယ်တတိထားရတာပေါ့ဆရာသမားအသိကလေးတွေပြင်းနေတဲ့အချိန်မှာယောဂီများတို့ဘာမှခက်ခဲမရှိဘူးပြင်းပြင်းတဲ့ပုံစံတွေရှိနေခြင်းကြောင့်အဲဒီတော့ဘုန်းကြီးတို့တောထဲမှာအာထုတဲ့ရံတော်များဆိုတယ်တကူတဲ့အာထုတာကြောက်တဲ့သက်ပြန်ဝါးတပြန်အမေးပြီးကြည့်တာသက်ပြန်ဝါးလေးမှာဘာမှမပေါင်းတည်တည်တန်တန်ထိုင်ရည်တစ်ခုဒုက္ခလေးတစ်ခုသပိတ်တလုံးဘေးနာချပြီးငှက်ကြဲငှက်ကြဲတို့ဟိုသွားလိုက်ကြည့်တော့ဘာမှအပြေတာမရှိသွားနေတာရှင်လည်းကြိုက်တာပဲမဲလေကြိုက်တာပဲဒီခါတော့မွားကောင်ကြီးလာကြိုက်သေးတာ
ဘုရင်တို့ကြိုက်ကြတာဒီမှာအနာရုပ်ကြီးရှိနေတယ်။မွားကောင်းလေးကအနေနဲ့မစင်းလေးကြိုက်တဲ့မွားကြီးဖြားသွားတာသူဝေးအော်တော့ပါသူတော့တောက်ပြီးစီတော့နှုတ်လည်းမနှုတ်ဖြစ်ဘူးသူခမများတတန်တခါမှဒီလိုစားတော့မဟုတ်ဘူးဆိုပြီးတော့ကဲကွာမင်းစားပေါ့သူကြတော့ဖြားသွားတာအဲ့တန်းရတခါတည်းတိခံစူးစားဖြစ်ပါတယ်အလုတ်ကိုကွာသူတခုတည်းရှိတယ်ဒီဘာဖြစ်ချင်တဲ့စိတ်တရားသည့်ပေါ်လွင်လူတဲ့စိတ်တစ်ခုတည်းရှိတယ်တရားဓမ္မတို့ရဲ့ဘယ်အခက်ခဲတွေကိုမှစိတ်ထဲမှာမတွေးတော့ဘူးဒါတွေကိုလိုမဟုတ်ဘူးအစာတောင်းနေတဲ့ကိုလိုမဟုတ်ဘူးဒါတွေကဒါရည်ရွယ်ချက်တွေပဲဖြစ်ပါဖြစ်ရမယ်ပန်းတိုင်ကိုရောက်ကိုရောက်စီရမယ်အဲ့တလို့အလုပ်တစ်ခုလုပ်တဲ့ကံမှာစွန့်စားရတယ်ဗျာစွန့်စွန့်စားစားအထုရအဲ့တလို့စွန့်စားမှုဘုရင်တို့ခန္ဓာနာပြောပြောနေထေကဝိကတနာတို့တမကြံ့ကြိုလို့ကျန်းကောင်းကြီးဂျိုတကူဥဂျိုတို့အာကောပြီးတော့ရန်သူမန္တေမြအကုန်ရှင်မို့တယ်လို့ကမထံအားလို့ပုဂ္ဂိုလ်တတိပဌံအပမာဒတရားကိုလက်ကင်တပ်ညံညံသူတွေကိုယ်အစင်အမြဲတမ်းဘာလို့ပေးနေရစက်တက်စက်တက်စက်တက်ကျိုးစားနေရထိုင်ထိုင်ထတ်ထတ်တော်တော်လွမ်းလားအမြဲမမဲ့တရဇတ်ဘာမှတ်နေရမင်းတရားမှတ်နေရတရားမှတ်နေပဝန်းကြီးလောကဘာမှကြီးစုရလည်းမလို့မင်းဒီပေါ်ပါအရေးဆိုင်စားလည်းမလို့ဘဲကောင်းလားလားဘဲကောင်းကြီးလားလားကြားလားလားစင်လားလားမွေးလားလားကိုယ်လုံးမို့တာသူဟာသူလာခြင်းလာဒီမှာကန္နာစွန့်ထားရတယ်စားရင်လည်းကောင်းလားအသွေးလာတော့ချင်လည်းကောင်းတော့ကွာအသားစားရင်စားမင်းစိတ်ကလေးတစ်ခုကတအားရဲရှိရတယ်တကယ်ဓမ္မတို့ကြီးရည်ရွယ်ချက်ပန်းနေသည်မညာပူညာပေါ်စီရမယ်ဒါအလိုတဲ့ပုဂ္ဂိုလ်အတွက်နားလည်ပြီနော်အခုယောဂီတို့ကဘုံနဲ့ကံနဲ့ပုဂ္ဂိုလ်ကြီးနေရာနဲ့အစင်းသင်သာဘုဆိုလည်းအစင်းတဲ့နေဘူးတဲ့တော့ကိုယ်သေးစားသေးကြောတယ်အမှုကအစင်းတဲ့အားလုံးအစင်းတဲ့ဘိုင်ဆိုင်ဖြော်ရေးအစင်းတဲ့တောက်ရေးဆိုအစင်းတဲ့ကိုယ်ခတ်စရာလည်းမလို့ဘုရင်တို့များဆိုရင်ဟောသပိတ်ထဲမှာရည်ထည့်ရဓမ္မမို့ကြီးဝါလုံးလေးတစ်ခုယူထားတယ်လာစတိခွက်တဲ့တစ်ခုယူပြီးအဲ့ဒါထည့်ပြီးပဲတော့တော့ပဲရည်လေးတစ်ခုဆောင်းသွားဟောကိုယ်ကြိုးစားတာဒီသီလီဘဝတွေကြိုးစားရတဲ့ဘဝကြီးဟာယုံကြံရတဲ့ဘဝတကယ်လူချင်းတကယ်လူချင်းတကယ်လုံးရတယ်တရားဓမ္မတို့တကယ်လူလန်းတဲ့ပေါ်တကယ်ကိုကြံ့ကြံ့ခံပြီးလောကကြီးကိုမလုပ်ရမယ်လောကရဏီကိုပြုံပြုံလေးနဲ့သီးခံခြင်းဖြင့်ယူရမယ်ရောင်သွားမယ်ဒါလုံးလုံးတဲ့ပုဂ္ဂိုလ်ဒီနေ့ကမထအားလုပ်တဲ့ပုဂ္ဂိုလ်ဟာလည်းပဲဒီစိတ်ကမထရဘူးလားဝိရိယမရမယ်ဉာဏ်တို့ဖြင့်နေရာတဲ့နေရာတဲ့မှာဘာကိုအမြဲတမ်းသုံးချမယ်ဉာဏ်အုတ်မီးဒီဉာဏ်မြတ်စွာဘုရားဟောတော်မူခဲ့တဲ့တရားကိုအရှိပြုပြုယုံကြည်တတ်မှဖြောင်းစွာစိတ်ထားစူးစမ်းထွင်းထွင်းဖြစ်ဖြစ်ရင်ငါ့အိမ်မရကြောင်းဆိုတဲ့စကားလုံးကိုရှေးပြုပြုဟောတော်မူခဲ့တယ်။ဒီနေ့ပြန်ပြီးတော့ဘုရားကယံတို့တဲ့ဆင်းရဲခြင်းဒုက္ခအပေါင်းမှလွတ်ကင်းလိုတဲ့ပုဂ္ဂိုလ်အမြတ်ဆုံးပန်းနိုင်ကိုလှမ်းကြိုင်လိုသောယောဂီပုဂ္ဂိုလ်သည်နံပါတ်၁ဘာရှိရမပြန်ပြောပါဦး။ဘာရှိရ။ဘာသာတရားရှိရမယ်တဲ့ဒုတိယဟိတိပါလို့ရမယ်စစ်တက်ရမယ်မကောင်းမှုအကုသို့ကိုအမှုရနှုတ်အမှုရစိတ်အမှုရတို့ပါလို့ရမယ်ပြုလို့ရမှာကိုရှင်းရမယ်ငါကိုအမှုရနဲ့ပတ်သက်ပြီးတော့ဖယားမကြိုက်တဲ့တရားတန်ခါအရိယာတို့တော့မနှိမ့်ချတဲ့အလုပ်ကိုငါလုပ်နေပါလားကိုစစ်ကိုစစ်နှုတ်အမှုရအဖြစ်ငါဖယားတရားတန်ခါယရဏတို့မှအရိယာတို့တော့မနှိမ့်ချတဲ့အလုပ်ကိုငါလုပ်မိနေပါလားငါစိတ်ကလေးကတော့ကမထံအာယုံပေါ်မှာညှက်ချက်ထားပါလားဓမ္မမို့ရင်မကောင်းတဲ့အာကုသို့ငါတွေးတော့နေသလားဘာလို့လဲချစ်ချင်းပြင်လိုက်ဘာလို့ရမလဲဘာတဘောအာဟိရိကဖြစ်ဖို့လိုတယ်ဟိရိဆိုတာချစ်ချောက်ချစ်ချင်းဟုတ်တယ်လားအာဟိရိကချစ်စီမချစ်ဘူးနော်အာဟိရိကဆိုတာမချစ်ဘူးဟိရိဆိုတာချစ်တယ်ကမထံအာထုတဲ့ပုဂ္ဂိုလ်အမြဲတမ်းဘာဖြစ်နေရမလဲအာကုသို့နဲ့ပတ်သက်ပြီးချက်တရမယ်နော်အကုသို့အာယုဏ်နောက်ကိုလိုက်နေလို့ရှိရင်တော့မချက်မကြောက်ဘူးဆိုဒီပုဂ္ဂိုလ်ဟာတရားနဲ့ဝေးနေပြီမြတ်ဖို့နိဗ္ဗာန်မှာဝေးနေတဲ့ပုဂ္ဂိုလ်ပဲအဲ့ဒီတော့ကိုယ့်ကိုယ်ဉာဏ်နဲ့သတိထားရမှာကငါသည်ဟိတ္တရှိသလားငါကြောက်တယ်ဗလားကိုယ့်ကိုယ်ဘာဖြစ်တယ်ဗလားချက်တယ်ဗလားငါပေဒီရှိမှငါချက်တယ်အရိယာသူတော်ကောင်းများမနှိမ့်ချတဲ့အတွက်ငါလုံးနေဗလားခိုင်းနေစင်းလည်းပဲစိတ်ကိုအမြဲတမ်းအရင်နဲ့သိစီပြီးတော့ကိုကိုစစ်စစ်ထားယန္တိစဉ်ကိုပြင်းပြင်းကနေသလားပြင်းနေရင်အရိယာသူတော်ကောင်းတွေကမင်းကိုတညှို့ထိုးပြီးကဲ့ရဲ့နေတယ်
mi lumai sima pi ni bi mi bi ni bi bo mi bi ni bi mi bi ne si ku yang ni bi mi ngang bi bi ma kong ne si tu pi ni bi ni engai ni bi engai de de ni san nam aku tu pi ni bi bi di moha di song ku ni tan win ni bi ku si ku palu ya mi ran su ma la ya me no ni ne li mya po twa bi so yin ba lo lai su ma lai su ma lai lo shi yin ku ha ba phit la phi di ti ya ha pi so na me tu ti tat di ya otappa su ra chao de ba le te ka lo di a yon lo phi nga ni mi nya ni twa lo shi yin nga di kan tat di cha tilon twa lo shi yin nga a pae le ko yau ya me nga aku pon ni le ayun ha ape le bu yau si ni le ayun ba la ape tantara ko pu si that do kan ni si that do kan tat ti phit ni ba bo la chi chin ba lo le ya me ko ko chao ya me ba lo ya me ko mu ya le ne pat the bi ba lo ya me chi chin pin le chao si win ya me chao ya me ta ma kaung aku tu di ba la o aku tu ji ba la chi chin pin le nau so ba na le bi no aku tu phit me otappa anotappa ayuni be phe bi otappa phyaung chu sa ba no ok na yi ma chauk lan bu so yin daw a di pogo ha ko paw ni ba lo ma kaung na lo ni ba lo ma kaung na aku tu ma chauk bu so ni pogo di anotappa phit ni chin chaung kan tat di lo di kaung lo kan la ma kaung na kan la da phaya shin ga talong chin khanda ko de ma kamathan kwen long ngan win ne yogi mya a twet မိငါရဲ့ကမ္မထံအားထုတ်နေခြင်းငါကိုကိုကိုကောလူကြည့်မှုရှိပလားငါချစ်တယ်ပလားငါကြောက်တယ်ပလားကိုကိုဘာလို့နေရမလဲဆုံးမနေရမလဲစစ်စစ်နေပြီဆုံးမနေရမလဲနားလည်ပြီနော်တကယ်လို့အနောက်တပဖြစ်နေမယ်ဩငါကြီးစံမကောင်းတဲ့အကုသို့ပေါ်မှာငါမျောနေတယ်စုံမျောနေတယ်ဓာတိပေါ်မှာငါစိတ်ဝင်စားနေတယ်ဒီအရင်ပေါ်မှာငါအမြဲတမ်းစိတ်ဝင်ညှက်နေတယ်ဒီအရင်ကငါမကောင်းကျိုးပေးမယ်တကယ်တော့ဒီကံတ္တိကဒီလောဘစောလေးကတ်နေမယ်လောဘကံတ္တိကတကယ်လို့လွန်ကဲတဲ့လောဘသိရင်ပြိတ္တာဘဝကြောင့်မဲ့ဝေကောင်းတဲ့ဘဝရောက်ပါမယ်ကိုဖြစ်နေတဲ့ကံတ္တိကိုပြန်ပြီးညံနဲ့သွင်းရတယ်နော်တကယ်တော့ဒေါမနတစိတ်ကြီးငါဒေါသစိတ်ထဲမှာမတ္တိစရာဖြစ်နေနှလုံးမသားဖြစ်နေမယ်ဆိုဒီဒေါမနတအကုသို့တတ္တိကငါတေလုံသွားသည်ရှိတော့ဒီကံတတ္တိကငရဲပြီကိုပူလောင်လာစွာတော့ဒီလိုမီးလောင်သွားနေတဲ့ဘဝကိုညောင်းပါမယ်။အော်ရှင်စံကသူကတိပုံရောက်နေပါလေမကောင်းတဲ့ဘဝရောက်ရမယ်ဆိုကိုကြောက်စရာကောင်းလိုက်တာချစ်ချင်းကိုကိုပြင်ရမယ်နော်။ဆုံးမပေးရမယ်နော်။အလိုပေးရမယ်။ဆုံးမပေးရမယ်။မိမိစိတ်ပိုင်းဆိုင်ရာဤထင်ရှားမှုလေးဒီပေါ်မှာအမြဲတမ်းတတိကိုသိစီပြီးတော့ဘာလို့ပြေးနေရမလဲဆုံးမနေရမလဲဆုံးမနေရမလဲနာတဏ္ဏမှာပေါ်နေတဲ့ကုသလအကုသလကုသလအကုသလအမြဲတမ်းဘာဖြစ်နေရမလဲစိတ်ကိုစိတ်ကိုစစ်စီပြီးဆုံးမနေရမလဲကုသအလုပ်ဆိုတာကုသတွေဖြစ်ပေါ်တဲ့စိတ်ပိုင်းဆိုင်ရာအမြဲတမ်းဘာဖြစ်တွဲချင်းတွဲချင်းဆုံးမပြေပေါ်လာတဲ့အာယုဉာဏ်နဲ့ကြည့်ပေါ်လာတဲ့အာယုဉာဏ်နဲ့ကြည့်ပေါ်နေတဲ့အာယုတက်ကလေးပေါ်မှာကောင်းတဲ့အာယုလားမကောင်းတဲ့အာယုလားကြည့်ပြန်ကြည့်လိုက်ဉာဏ်လေးနဲ့ကြည့်ပေးရမယ်ပေါ်ပေါ်နေတဲ့သဘောကခန္ဓာယုတ်ခန္ဓာတဏ္ဏခန္ဓာအဲ့ဒီပေါ်တိုင်းပေါ်တိုင်းအာယုန်တက်ကလေးတူလာဉာဏ်လေးနဲ့ပေါက်ထွင်းပြီးကြည့်တော့အော်မင်းအကုသို့နောအကုသို့နောဆိုရင်ရှေ့တို့မှလည်းနောက်ဆုံးမှလည်းအော်အကုသို့အာယုန်ဒီပစ္စုပန်တမလွန်ပစ္စုပန်မှလည်းမကောင်းဘူးပြရတယ်တမလွန်လောကမှလည်းရင်မောစရာတို့ဖြင့်ဒီစင်အော်ငါမွန်းကြက်ပြီးရင်မောစရာတို့ဖြင့်ဆင်ရမှဆိုပါလားအော်တော်ပြီတခါဘုန်းကြီးတို့အလကားပြောတာမို့တခါတည်းကအခုတို့တခုများဘင်းတို့ကပေါ့လေခုဖြစ်ပြီလို့ဆိုတုံသွားတယ်တကူလို့အာကြီးစံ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 ငါစိတ်ငါစိတ်ငါစိတ်ဒီမကောင်းတဲ့စိတ်နဲ့ညှက်မိတယ်အိုးကြီးစံကြီးစံဒီစိတ်ရနေဘာဖြစ်သွားမယ်သိလားခုကဇောစိတ်သိထားတာအခုတို့ဇောစိတ်ဒီဒီဘင်းတို့တရားဓမ္မတွေစီစိတ်ပေါင်းဟာမြတ်တောင်တစ်ခါမှစိတ်မမလောက်ဖြစ်တယ်ပြန်ပြောခရီးတသိမ်းကဖြစ်နော်ကြရီတသိမ်းမှာကြရီတသိမ်းသောစိတ်ထဲမှာစိတ်တိက္ခဏတစ်ခုသည်ဇောပယ်နေခြင်းဖြစ်တယ်ခုနှစ်ချိန်ခုနှစ်ချိန်ဖြစ်တယ်နော်ဇောပယ်နေခြင်းဖြစ်တယ်ခုနှစ်ချိန်တ
တဲ့သိင်းတွေကတခုတော့စိတ်တက်ကတခုဒီခုနှစ်ချင်းဖြစ်တယ်ဆိုရင်အဲ့ဒီခုနှစ်ချင်းမှာအကျိုးပေးမဲ့အကံဒီရှိပထမဇောကိုကံကြီးလေးမျိုးနဲ့ပေါင်းပြုပြင်လာလို့ရှိရင်ပါတယ်ပထမဇောကံဒီထေထဓမ္မဝိရိယကပထမဇောဒီထေထဓမ္မဆုံးဖြစ်တဲ့အကုသို့ဖြစ်ပြီးကုသို့ဖြစ်ပထမဆုံးပေါ်နေခဲ့တဲ့စိတ်တက်စိတ်ဆွန်ရည်ဒီပထမဇော အဲ့ဒီပထမဇောကံတတိကဒေဋ္ဌဓမ္မပစ္စုပန်ဘဝမှာအကျိုးပေးမယ်ပစ္စုပန်ဘဝမှာအကျိုးပေးမယ်ကံကြီးကိုဘာလို့ခေါ်ပါလိမ့်ဒေဋ္ဌဓမ္မဝေဒနိယကံဟောအရှင်ကျုပ်မြတ်ကဒါဆိုရင်ပထမဇောအာမကောင်းပါမယ်နဲ့တတ္တမဇောလीနောက်ဆုံးဇောတိအင်းငယ်နဲ့ဆိုနောက်ဆုံးစိတ်လေးဖြစ်သွားမယ်နောက်ဆုံးစိတ်ကအရင်ဒီကောင်းသွားမယ်ဆိုရင်အဲ့ဒီစိတ်ပိုင်းဆိုင်ရာတော့ဒုတိယဘဝမှာ တတ္တမဇောနောက်ဆုံးဇောစိတ်ဆိုခုနှစ်ကြိမ်မြောက်ဖြစ်တယ်တတ္တမဇောနောက်ဆုံးဇောစိတ်ကလေးကဒုတိယဘဝမှာကောင်းကျိုးဆိုးကျိုးပေးမယ်လောက်ထိအသေးစိတ်တရားဓမ္မတွေမိမိကံအကျိုးပေးလေးတွေကိုနည်းနည်းတော့စိတ်ထဲမှာနင့်နေအောင်နှလုံးသွင်းထားကံတရားဆိုအလွန်တောက်ဖို့လဲကောင်းတယ်အားရစရာလဲကောင်းတယ်ဟုတ်တယ်နော်ဒီအကုသို့ကံဆိုရင်ရင်းနှင်းစရာပြီးကောင်းတယ်မွန်းချက်စရာကောင်းတယ် မကောင်းတော့အကုသို့ဒီဖြစ်မိမိသင်းဆိုရင်ဖြူစီတန့်ရှင်အဝတ်ထဲမှာသေးစရီထင်းတဲ့လို့အမဲစရီထင်းတဲ့လို့အဖြူတရားအမဲတဲ့စေဖြစ်သွားကြနော်အဲ့ဒီမင်းရဲ့တဲ့အကုသို့တတ္တိလီဟာအဖြူထဲမှာမဲလေးနေကြည့်လို့ကောင်းရဲ့လားကောင်းပါဘူးခန္ဓာဝတ္ထတဲ့ဝတ်စားထဲမှာတခုညက်ပတ်သွားပြီသူထင်ပြီးတော့ဒါဆိုတတ်မယ်အဲ့ဒီအိုဒီဘာဖြစ်တယ် ဘာရှိနေစစ်တော့မရှိဘူးဘာဖြစ်တော့ပြီဟာညက်ပတ်သွားပြီကွာသင်ရှုပ်ပြီးတော့ပုံထားလိုက်တော့အဲ့ဒါလိုပဲကုသိုလ်ရဲ့အန္တရာယ်ဒီအကုသိုလ်နော်ကုသိုလ်ရဲ့အန္တရာယ်ဒီပါလဲအကုသိုလ်ပါဗျာအကုသိုလ်ဟာအနည်းငယ်သောအကုသိုလ်ပဲညာတော်လဲပဲအကျိုးပေးသည်ရှိသောအလွန်ကြောက်စရာကောင်းတဲ့အကျိုးပေးတတ်တယ်နားလည်ပြီနော်အကုသိုလ်ကအနည်းငယ်သောအကုသိုလ်ဒီဘာဖြစ်တတ်တယ်အကျိုးပေးတဲ
တယ်ဥက္ကတိနာဇနီးမောင်နာပစ္စကဗုဒ္ဓတပတ်ကပြုံးပြုံးလေးမြစ်တကမနစီပြန်ပြီးတော့ကြွားသွားတဲ့အရှင်မြတ်လေးပြုံးပြုံးလေးမိနာကိုသူ့ဥက္ကတိနာရဲ့ဇနီးတတိကတော်လေးကအခုရဲ့ကြည်သမ်းမအောင်ကိုကနောက်ဆုံးကပစ္စကဗုဒ္ဓကိုတော်လေးကပြုံးနေတာပဲနော်မင်းသားလေးလိုပဲဇမင်းသားလိုပဲသမင်းသားတွေပြုံးပြုံးပြုံးနေပြုံးပြုံးလေးသွားနေတယ်ဇမင်းသားလိုပဲကြီးစမ်းပါအကိုရဲ့လို့ပြောလိုက်တော့အမျိုးသားလှမ်းကြည့်တယ်ဟုတ်တယ်ကွာနော်ထောက်ခံမဲ့ပြလိုက်တာထောက်ခံမဲ့ပြတော့အဲ့ဒီအကုသကံဖြစ်ဆွေသူတန်ပါဖြစ်တော့ရှင်ထဲမှာခံတဲ့အဲ့ဒီတန်ကြောင့်ဒီငရဲပြောက်တာပြဘဝ900ကြီးစမ်းကြီးစမ်းအနည်းငယ်သိမိတာနော်ပစ္စကဗုဒ္ဓဟုတ်ကဲ့လားအနည်းငယ်လို့ပြောမိတော့ကိုရောစိတ်ရောဝင်စားပြီးကာယကံဝစီကံမနောကံပြောမိတဲ့အကုသို့ကံတတ္တိကဘယ်ဟောသွားချင်ငရဲပြီဘဝ900ငရဲပြီကလူလာဖြစ်လာပြန်တော့လေပဲဗျာနောက်ဆိုယေဟန္တာဖြစ်တဲ့အထိတန်အချောလုံးမှာဘဝကရထောင်မကတထောင်မကဘာဖြစ်ရလဲလမ်းပြီးမှကရှိတဲ့ဘဝဇမင်းသားဆိုတဲ့ကရှိတဲ့ဘဝဒုက္ခရောက်ခဲ့တယ်ပုံတဆောင်းဆောင်းနဲ့အိုးအေးလည်းမနေရပူလည်းမနေအဲကကုန်ပြီးနေခဲ့ရတဲ့ဘဝနောက်ဆုံးမှဘုရားရှင်သူတို့တတိသာဖြစ်နေဥက္ကတိနအလောင်းတတိသာဖြစ်တော့ဟိုတရှိနေအတိတ်ကဟူပစ္စကဗုဒ္ဓကိုအတူတူအဲ့ဒီမှာအတူတူစုံမှုခဲ့တဲ့ဇနီးမောင်နာဖြစ်နေစုံမှုခဲ့တဲ့အမျိုးသမီးလေးကအဲ့ဒီဇက်ပွဲမှာခေါင်းဆောင်မင်းသမီးဖြစ်နေတယ်သူကဇက်ပွဲသွားကြည့်ရောဇက်ပွဲသွားကြည့်တော့ဘာဖြစ်လဲဒိုင်းစုဘာဖြစ်တယ်စကုရူပိနသံဝါသာရကပုတ္တဝိဇ္ဇတိမဟာနန္ဒံကရောတမိတံဝါတံဝါတံတိနဝါရယီဆိုတဲ့အတိုင်းအစင်းစခုထိုးနှစ်ခုတော့မြင်မှုဖြစ်ပေါ်မှာဒိုင်းဆိုရင်ပါကတ်ပထမအဝိဇ္ဇာဖုံးထားတဲ့ပုဂ္ဂိုလ်သလားဖြင်းဒိုင်းဆိုဘာဖြစ်ဒီခင်စိတ်လေးဖြင်းစရင်ထဲမှာတနာတယ်လို့လို့ဘာလို့ဖြစ်သွားချက်ပထမတော့ဘယ်လိုဖြစ်တယ်တနာတယ်လို့လို့တဲ့ဟုတ်တယ်လားအဲတနာရာရာတနာတာကနေဘာဖြစ်တယ်အဝါဖြစ်သွားတာပေါ့ဗျာအဝါဆိုဘာပြောလဲအဲ့ဒါကိုပြောတာဟုတ်လားအဲ့ဒါနောက်ဆုံးမှအိမ်လည်းပြန်လာရောအဲ့ဒီဇမင်းသမီးမှဇမင်းသမီးပဲဆွဲပဲအရာပေါ်ဒိုင်းဆိုလဲကြအရာပေါ်တဲ့မှာ
shu shu ne ji san ma ai ne ma san ne aphe ya nga da ba phi dai pyo da na pyo u nga da lu yin na pyo ba lu yin na pyo min ya pwa chi de tu teng ngai chin twa mi ne ko ba phi le min teng ngai chin ji lu ba sa me thami le twei do a do phi ne ta nga da ba phi nga da yin mi ya ta thi da kwa tu nya da a myo thami ne ta thi thami shin shi de nga pe san le ba ta thi thami u lu yin ne pyo ma lu yin तू रेस्ट चांद आलम लोचिंग बु तू वाटन लो जुबे बोल का रमा लो ये सीधा मैं तो मिली या मानी मैं वहाँ दिलो में हाँ तो ये बारे ना दांत आप दिलो जैसे आई थी मात्रा जो जाऊँ प्यार प्यार जैसे आई है चनो तो मिलो ठालो में या बाबू चनो तो मिले जन्ना को लेने में सुइनो बेजालो या बाबू अदा यहाँ � Lauti kita, cendera kita terjadi. Nenek dan nyak itu cendera lah suatu bisi usaha itu nak kami pernah layar bawa. Saya nak kulai dah atau tanya bawa tu lepas kami tu dia suatu dia tanya lah, okay lah. Kita pasang ada, kama kama, hola.